is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။မြို့သားညီညွတ်ရေးအစိုးရရဲ့အတန်းထုံးဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ၊ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.66 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်။ဒီမှာအပောင်းနဲ့ပြေဆုံးကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အတန်းလွှင့်ပေးနေပါပါရှင်။နိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြည်လူကနေကင်းဝေးပြီးကိုစိတ်နှစ်ပါးပြီးကင်းုံကြုံကြပါစေလို့ရေဒီယိုအမျိုးကြီးဖွယ်သားများကစူပါမီတာပို့တာလိုက်ရပါရဲ့ရှင်။အခုချိန်မှာစပြီးဒီလိုမတင်များကိုရေဦးမှာဖတ်ကြားတင်ပြပေးပါရမရှင်။မင်္ဂလာပါခင်ဗျာ။ယခုချိန်ကစပြီးရေဒီယိုအမျိုးကြီးညနေခင်းတင်များကိုဖတ်ကြားတင်ပြပေးပါရမယ်။ကျွန်တော်ကတော့ရေဦးမှာခင်ဗျာ။နိုင်ငံတကာအတိုင်းအဝန်းအနေဖြင့်အကူအညီမဲ့နေတဲ့မြန်မာပြည်သူများ၏အကူအညီတောက်ခံမှုကိုဥပိ္ပခါမပြုသင့်ဘူးလို့ကုလသမဂ္ဂထွေထွေညီလာခံတတိယကော်မတီအစည်းအဝေးမှာတန်အမတ်ကြီးဦးကျော်မိုးထွန်းကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။အောက်တိုဘာ၁ရက်နေ့ထုတ်သတင်းအရစက်တင်ဘာ30ရက်ကုလသမဂ္ဂအထွေထွေညီလာခံ၏တတိယကော်မတီအစည်းအဝေးတွင်လူမှုရေးဖွံ့ဖြိုးတိုးတက်မှုနှင့်ဆက်လျင်း၍အထွေထွေဆွေးနွေးမှုအစီအစဉ်မှာတန်အမတ်ကြီးဦးကျော်မိုးထွန်းကအခုလိုပြောပါတယ်။ကမ္ဘာကြီးအနေဖြင့်မြန်မာစစ်တပ်၏ဆိုးရွားဆုံးသောရက်ဆက်ကြမ်းကြုတ်မှုများနဲ့လူသားမဆန်ခြင်းများကိုဂျိမ်းဖန်များစွာတွေ့မြင်ခဲ့ရပြီးဖြစ်ကြောင်းမြန်မာနိုင်ငံတဝန်းတွင်စစ်တပ်၏တိုက်ခိုက်မှုများလက်နက်ကြီးများနဲ့လေကြောင်းတိုက်ခိုက်မှုများမှာပုံမဆိုးဝါးလက်ရှိသောကြောင့်ဤသူများရင်ဆိုင်နေရသည့်အခြေအနေများမှာနေစဉ်နှင့်အမျှပုံမဆိုးရွားလက်ရှိကြောင်းနိုင်ငံတကာအတိုင်းအဝန်းအနေဖြင့်အကူအညီမဲ့နေသည့်မြန်မာပြည်သူများ၏အကူအညီတောင်းခံမှုကိုဥပိ္ပခါမပြုသင့်သောကြောင်းအကူအညီတောင်းနေသည့်အကူအညီမဲ့နေသောမြန်မာပြည်သူများ၏အတန်ဒီကျေလောင်၍ရှင်းလင်းပြတ်သားကြောင်းပြောကြားခဲ့ပါသည်။ဒါအပြင်တန်အမတ်ကြီးကယခုမိကုံအားပြောကြားနေချိန်တွင်မြန်မာနိုင်ငံ၌လူပေါင်း 2,300 ကျော်တပ်ဖြတ်ခံထားရကြောင်းနေရက်စွန့်ခွာသူ 1.3 သန်းကျော်ရှိပြီးပြည်သူ 14 သန်းကျော်အနီးဖြစ်လေလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများလိုအပ်လျက်ရှိကြောင်းတစ်ဖက်တွင်လည်းနေအိမ် 18,000 ကျော်ဖျက်ဆီးခံရခြင်းကျေးရွာရွာလုံးကျွတ်မီးရှို့ဖျက်ဆီးခံရခြင်းကလေးငယ်380ကျော်တပ်ဖြတ်ခံရခြင်းနဲ့ကလေးငယ်1400ကျော်ဖမ်းဆီးထိန်းသိမ်းခံရခြင်းများရှိနေရလို့ထပ်လောင်းပြောကြားခဲ့ပါတယ်ခင်ဗျာဆက်လက်ပြီးຫນွေဦးဒေါ်လန်ရေးမှာမတူတဲ့ပညာရက်တွေအားလုံးပညာရေးဝန်ကြီးဌာနအောက်လာရောက်ပူးပေါင်းလာတယ်လို့ပညာရေးဒုဝန်ကြီးဒေါက်တာဆိုင်ခိုင်မျိုးထွန်းကဆိုခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာ30ရက်နေ့အဆုံးသတ်တိုက်ပွဲငါတို့ဆင်နွှဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးရမှာပညာရေးဒုဝန်ကြီးကအခုလိုပြောကြားခဲ့ပါတယ်။ပညာရေးဝန်ကြီးဌာနဟာဒေါ်လန်ရေးကာလမှာအုပ်ချုပ်ရေးရောပညာရေးရောအမြင်နဲ့လုပ်ရပါတယ်။ဒီလိုလုပ်ရမှာမြို့နယ်ပညာရေးဘုတ်အဖွဲ့တွေနဲ့ကျောင်းကောင်စီတွေနဲ့ဖွဲ့ဖို့အရင်ဆုံးတိုက်တွန်းပါတယ်။အခုဆိုရင်မြို့နယ်ပညာရေးဘုတ်အဖွဲ့300လောက်ရှိပါတယ်။အစိမ့်ပညာရေးတက္ကသိုလ်ကောလိပ်တိတ်ပံပေါင်းက250ဝန်းကျင်ရှိပါပြီ။ဒေါ်လန်ရေးမတိုင်ခင်ကကွဲပြားခြားနားတဲ့ဝန်ကြီးဌာနအောက်မှာရှိနေတဲ့ပညာရေးနဲ့မတူတဲ့ပညာရဲ့အားလုံးဟာအခုဆိုရင်ပညာရေးဝန်ကြီးဌာနအောက်အားလုံးလာရောက်ပူးပေါင်းလာပါတယ်လို့ဆိုပါတယ်။အဆိုပါပညာရဲ့များပူးပေါင်းလာ၍အချင်းချင်းချိတ်ဆက်ဆောင်ရွက်မှုအားပုံမကောင်းမွန်လာပြီးတိုးတက်ကောင်းမွန်တဲ့ပညာရေးကိုရရှိလာတယ်လို့လည်းဆိုပါတယ်ခင်ဗျာ။ဆက်လက်ပြီးနှစ်နှစ်တာဝန်းကျင်နိုင်ငံတကာတန်တမာရေးရာမှာအမျိုးသားညီညွတ်ရေးအစိုးရဟာအအောင်မြင်ဆုံးလို့လူ့အခွင့်အရေးအတူဝန်ကြီးဆိုခဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။စက်တင်ဘာ30ရက်နေ့တွင်အဆုံးသတ်တိုက်ပွဲငါတို့ဆင်နွှဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးရမှာလူ့အခွင့်အရေးဝန်ထမ်းကြီးကပြောကြားခဲ့ပါတယ်။ဒေါ်လန်ရေးရေချိန်လို့ပြောရင်ဒီကာလမှာအားလုံးပြီးတဲ့အတိုင်းနှစ်နှစ်တာကာလတည်းရောက်လာပါပြီ။ပြန်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ပြည်သူလူထုပါဝင်မှုကြောင့်နိုင်ငံတကာရဲ့စာမျက်နှာမှာတန်တမန်ရေးရမှာဘလောက်အထိအောင်မြင်တယ်လဲဆိုတာအားလုံးအသိအမြင်ပဲဖြစ်ပါတယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရဟာလက်ရှိမှာအစိုးရကိုယ်စားလှယ်ရုံးများကိုဩစတြေးလျနိုင်ငံ၊ချက်နိုင်ငံ၊ပြင်သစ်နိုင်ငံစတဲ့နိုင်ငံများမှာဖွင့်လှစ်နိုင်ခဲ့ပါတယ်ခင်ဗျာ
ဆက်လက်ပြီး Veteran ကျန်းမာရေးပညာရှင်များကောင်စီဆွေးနွေးမှုနဲ့ ECFMG မှ Verification လိုအပ်ချက်ကိုပယ်ဖျက်ပေးမည်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာနောက်ဆုံးပတ် FHBC Member များနဲ့ UK GMC Member များ၏ပထမအကြိမ် Online Meeting ကိုကျင်းပခဲ့ပါတယ်။အစည်းအဝေးကို FHBC မှဥက္ကဋ္ဌနဲ့အဖွဲ့ဝင်ဆရာဝန်ကြီးများ UK Diaspora Group မှမြန်မာဆရာဝန်များUK GMC မှတာဝန်ရှိသူ၄ဦးတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ပထမဦးစွာ FHBC ဥက္ကဋ္ဌပါမောက္ခဒေါက်တာခင်မောင်လင်မှလက်ရှိမြန်မာနိုင်ငံအခြေအနေများလိုအပ်ချက်အရာ FHBC ဖွဲ့စည်းပေါ်ပေါက်လာပုံနဲ့လုပ်ငန်းတာဝန်များကိုရှင်းပြပြီးရှေ့ဆက်ပြီး International Medical Regulatory Bodies များနဲ့ရင်းနှီးပွင့်လင်းစွာလက်တွဲလှုပ်ဆောင်သွားမည့်အကြောင်းများကို PowerPoint slide များဖြင့်တင်ပြဆွေးနွေးခဲ့ပါတယ်။ဆက်လက်၍နှစ်ဖက်အဖွဲ့အစည်းမှတက်ရောက်လာသောအဖွဲ့ဝင်များကရှိစရာမိလုပ်ငန်းစဉ်များကိုအသေးစိတ်ဆက်လက်ဆွေးနွေးခဲ့ပါတယ်။အစည်းအဝေးသဘောတူချက်များတွင် PLAB ဖြည့်ဆို့ပြီး GMC Registration လျှောက်ထားမိသူများ၊နိုင်ငံတကာအသိအမှတ်ပြု Postgraduate Degree ရရှိပြီးသူများ Royal College များမှ MTI Sponsorship ဖြင့်လျှောက်ထားမိသူများအတွက် ECFMG မှ Verification လိုအပ်ချက်ကိုပယ်ဖျက်ပေးမည်ဖြစ်ကြောင်းတင်ရရှိပါတယ်ခင်ဗျာ။ဆက်လက်ပြီး KPICT ကပေါင်းဝယ်ယူထပ်ပို့ကြတဲ့ပြည်သူများကိုအောက်တိုဘာလမှာ KPICT ရဲ့ဥက္ကဋ္ဌကြီးကိုယ်တိုင်လက်ရင်းနဲ့ရေးသားထားတဲ့အမှတ်တရဂုံပြုပို့စကတ်တွေပေးမယ်ဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။အောက်တိုဘာ၁ရက်နေ့မှာ United Bond ကနေအခုလိုအသိပေးဆိုပါရယ်။ NUG ရဲ့ဘွန်ရောင်းရငွေတွေကို Passive Sector ကိုစန့်ကျင်တက်ခဲ့ရမှာ NUG နဲ့အတူလက်တွဲဆောင်ရွက်နေကြတဲ့မဟာမိတ်အဖွဲ့အစည်းတွေနဲ့အတူခွဲဝေသုံးစွဲနေတယ်ဆိုတာပြည်သူကိုအစီရင်ခံပြီးသားဖြစ်ပါရယ်။ဒီလိုအားကိုအားထားပြုရတဲ့မဟာမိတ်အဖွဲ့တွေကတခုဖြစ်တဲ့ကချင်အမျိုးသားကိုစားပြုကချင် Political Interim Coordination Team KPICT ကဘုံဝယ်ယူထောက်ပို့ကြတဲ့ပြည်သူများကိုသတင်းစကားလေးတခုပါလိုပါတယ်။အခုလာမယ့်အောက်တိုဘာလမှာဘုံဝယ်ယူထောက်ပို့ရေးသားထားတဲ့ပြည်သူတို့လိမ့်မှုထားတဲ့ဂျေစုတင်ဂုံယူကြောင်းသတင်းစကားပါပို့စကတ်တခုစီလက်ခံရရှိမှာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာ NUG ငွေတိုက်စာချုပ်များကိုတိုင်းရင်းသားအဖွဲ့အစည်းများနဲ့ချိတ်ဆက်ကတိုင်းရင်းသားနယ်မြေများအတွက်လည်းရောင်းချပေးလျက်ရှိပါတယ်ခင်ဗျာ။ဆက်လက်ပြီးချက်သမရနိုင်ငံဆိုင်ရာအမျိုးသားညီညွတ်ရေးအစိုးရ၏ကိုယ်စားလှယ် Confederation of Industry of the Czech Republic Director တို့နဲ့တွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာ30ရက်နေ့ကချက်သမရနိုင်ငံဆိုင်ရာအမျိုးသားညီညွတ်ရေးအစိုးရ၏ကိုယ်စားလှယ်ဦးလင်းတန်ကတွေ့ဆုံခဲ့တာလို့သတင်းရရှိပါရယ်။ချက်သမရနိုင်ငံဆိုင်ရာအမျိုးသားညီညွတ်ရေးအစိုးရ၏ကိုယ်စားလှယ်ဦးလင်းတန်ကစက်တင်ဘာလ30ရက်နေ့ကချက်နိုင်ငံမှာအဓိကကုမ္ပဏီကြီး140ကျော်အပါအဝင်ချက်ကုမ္ပဏီပေါင်း300,000ကျော်အလုတ်သမားပေါင်းတိတ်သက်မှ3,000နဲ့ဖွဲ့စည်းထားတဲ့ Confederation of Industry of the Czech Republic ၏ Director Mr. Lucas Martin နဲ့ Mr. Savina တို့အားတွေ့ဆုံခဲ့တယ်လို့ဆိုပါတယ်။ထို့သို့တွေ့ဆုံရာတွင် NUG အစိုးရ၏ Early Partnership Program နဲ့ပတ်သက်၍၎င်းတို့၏ဌာနချုပ်တွင်မိတ်ဆက်ရှင်လင်းဆွေးနွေးခဲ့ခြင်းဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ပုံနာကျွန်းနဲ့ကြောက်တော်မြို့နယ်အဆက်ဒေဝန်ချောင်းအနီးဝန်းကျင်ကိုကြောက်တော်မြို့နယ်ကန်ဆောက်အခြေဆိုင်939တန်ရင်မှာအတွဲလိုက်လက်နက်ကြီးကြီးများဖြင့်ယနေ့မနက်ပြစ်ခတ်ခဲ့တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။အော်တိုဘာတရက်နေ့မနက်8:35မိနစ်မှာစပြီးအတွဲလိုက်လက်နက်ကြီးကြီးများဖြင့်ပြစ်ခတ်နေတယ်လို့ဒေသခံတဲ့င်းအရင်းမြစ်များထံကတင်ရရှိပါတယ်။ထို့သောပြစ်ခတ်ရခြင်းမှာစစ်ကြောင်းသွားရန်လမ်းရှင်းသည့်အနေဖြင့်ကြောက်တော်939တန်ရင်မှာပြစ်ခတ်သည့်လက်နက်ကြီးကြီးများဖြစ်ကဒေဝန်ဒေဝန်ချောင်းအနီးဝန်းကျင်စောင်းတုံရွာအနီးဝန်းကျင်နဲ့လက်ကွင်းများကိုကြားရောက်ပောက်ကွဲ၍ဒေသခံများထွက်ပြေးတိမ်းရှောင်နေကြရပါတယ်။လွန်ခဲ့တဲ့ရက်ကလည်းဗုဒ္ဓကျေးရွာ၊ကွန်းအောင်စု၊ရွက်ညိုးတောင်၊ဖျားပေါ်ကျေးရွာများမှရွာသားများလည်းထွက်ပြေးတိမ်းရှောင်နေကြရပါတယ်ခင်ဗျာ။နောက်ဆုံးသတင်းအအနေနဲ့ဝက်လက်တော်လန်ရေးတပ်ဦးတို့ပြည်သူလူထုမှအကူအညီထောက်ပံ့ပေးခဲ့သောဗန္ဓာငွေများဖြင့်မာယူထားသောလက်နက်ခဲများရောက်ရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘတ်တရက်နေ့ဝက်လက်တော်လန်ရေးတအူးကအခုလိုအသိပေးဆိုပါတယ်ဝက်လက်တော်လန်ရေးတအူးတို့ပြည်သူလူထုမှကူညီထောက်ပံ့ပေးခဲ့သောဗန္ဓာငွေများဖြင့်မာယူထားသည့်ခါချိုကြီးဝမ်ဘောများကိုတအူးရဲဘော်လေးများလက်ဝဲခံအရောက်ပို့နိုင်ခဲ့တယ်လို့ဆိုပါတယ်စစ်ဗျူဟာနဲ့စွမ်းရည်ထမ်းမြတ်မှုအတွက်တအူးမှအစဉ်တစိုက်လေ့ကျင့်ပြိုးထောင်နေပြီးလက်နက်ခဲယံများဖြည့်တင်းမှုအတွက်ပြည်သူလူထု၏အကူအညီများလိုအပ်တယ်လို့ဝက်လက်တော်လန်ရေးတအူးကဆိုပါတယ်ယခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio Energy သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ
ရေဒီယိုအန်ယူဂျီမှာဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးတော်လှန်ရေးပြအစီအစဉ်မှာတော့နိုင်မွန်အောင်တွင်ရေးသားပြီးမျိုးဥမှုခံစားရပ်ဖတ်ထားတဲ့ကိုအိမ်ချင်းလို့အမည်ရတဲ့တော်လှန်ရေးပြကိုနားဆင်ကြားရတော့မှာဖြစ်ပါရဲ့ရှင်။ကိုအိမ်ချင်းလမ်းတွေဘလို့ကောက်ကွေးအိမ်စီကတော့ဖြောင်းနေတာပဲ။နှက်တွေဝှက်ထားလို့မရတဲ့ပင်လေ။စัจကြဝလာတယ်ငါဟာမမြင်တွေ့နဲ့လောက်တဲ့အဆက်ကလေးအဲ့ဒီအဆက်ကလေးကိုပဲရရဆက်ဆက်လွမ်းနေကြတဲ့သူတွေရှိရာငါတို့အိမ်ငါပြန်ခဲ့မယ်နှစ်တန်းတစ်ထောင်ကြာလဲငါပြန်လာခဲ့ပါမယ်စัจဝလာကြီးတဲ့နောက်ထပ်စัจဝလာအသက်တွေဘယ်လောက်ပဲရှိရှိတကားခေါက်တန်ကိုတဲဆောင်လာသူလေမြင့်လေးလေလွင့်နေတဲ့နှလုံးသားကိုပကောင်းဖက်ခေါ်လာခဲ့ပေးပါငါဟာပင်လေငါဟာမမြင်တွေ့နိုင်လောက်အောင်သေးငယ်လာတဲ့အဆက်ကလေးငါဟာနှစ်တန်းပေါင်းတထောင်ငါဟာတကားခောက်တန်ကိုတဲဆောင်လာသူလေမြင့်လေးနတ်ဆိုးမိတ်ဆာတို့အကွဲပြူကြကြချင်းအင်းလေးကားရင်မှာရှောင်းနှင်နေပြီးသားဖြစ်စေရမယ်။ငါအရင်စေဘဝစေကပါကလေးကသာဝရကိုအင်ချင်နိုင်မောအောင်သွင်ရေဒီယိုအန်ယူဂျီမှာဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးစီရီယန်တို့ရဲ့ဘဝဖြတ်တမ်းမှုအပိုင်း27ကိုမြေဦးလီပြည်ရဲ့မင်းမြန်းကြီးနဲ့နားဆင်ကြရမှာဖြစ်ပါလိမ့်ရှင်။အကိုရေမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ပထမဦးဆုံးအနေနဲ့အကိုရဲ့တာဝန်ထမ်းဆောင်ခဲ့မှုအပိုင်းနဲ့စီရီယန်ပါဝင်ဖြစ်ခဲ့တဲ့ပုံသိပြစီရှင်။ဟုတ်ကဲ့ကျွန်တော်အနေနဲ့ဆက်လုပ်ရေးဝန်ကြီးဌာနလမ်းဦးစီးဌာနမှာအစီတာဝန်နဲ့တာဝန်ထပ်ဆောင်ခဲ့ပါတယ်လို့ဒီကအာနာသိမ့်ပြီးတာနဲ့ပေါ့နော်ကျွန်တော်တို့အနေနဲ့မိသားစုအနေနဲ့ကျွန်တော်အမျိုးသမီးကလည်း CDN ကျောင်းဆရာမပါပဲအာနေရောက်စလုံးကကိုယ့်ရဲ့လုပ်ငန်းခွင်မှာပြန်မသွားတော့ဘူးပြန်မရောက်တော့ဘူးဟုတ်ကဲ့ပါအခုဆက်ပြီးတော့ CDN မှာပါဝင်ခဲ့ပြီးတဲ့နောက်မှာအကိုတို့အနေနဲ့ဘလို့အခက်အခဲမျိုးတွေနဲ့ရင်ဆိုင်ဖြတ်တန်းလာခဲ့ရလဲဒါလေးကိုလည်းပြောပြပေးပါအောင်ရှင်အခက်အခဲအနေနဲ့ကတော့ကျွန်တော်တို့အမျိုးသမီးနေတဲ့ရွာမှာပေါ့နော်ကျွန်တော်တို့အမျိုးသမီးတာဝန်ကြတဲ့ရွာရဲ့အနားမှာပေါ့လေကျွန်တော်တို့နေတဲ့အချိန်မှာစစ်သားတွေကနေပြီးတော့လေကျွန်တော်တို့ရွာကိုရွာဖက်နားနယ်ရောက်လာပြီပေါ့နော်ရောက်လာပြီရောက်လာတဲ့ခါမှာကျွန်တော်တို့နေနေဘလို့မှဆက်ပြီးတော့မနေနိုင်တော့ဘူးနေနေတော့ကြောက်မလို့ဒီဘက်ကိုကျွန်တော်တို့ကနီလန်မျိုးစုံနဲ့ရှည်ကျင်လဲပါတယ်အဲဆိုင်ကယ်နဲ့လဲပါတယ်ကားနဲ့လဲပါတယ်နီလန်မျိုးစုံနဲ့မဖြစ်ဖြစ်အောင်ဟောပြောမစွန်းတော့အဝေးကြီးပေါ့ဗျာကျွန်တော်တို့အရင်လက်လမ်းမှာလည်းတစ်ခါလည်းအများကြီးရောက်တယ်။အခက်ခဲကတော့ကျွန်တော်တို့အများကြီးပါပဲကျွန်တော်တို့စဉ်းစားလိုက်မှဆိုရင်ကိုယ့်အကိုတော်မယုံနိုင်ဘူးပေါ့ဗျာ။ဒီလိုဘလို့ရောက်လာဘလို့ရောက်လာတယ်လဲလို့တောင်မှမျော်လဲမျော်လဲမထားဘူးပေါ့နော်ဒီလိုရောက်လာလိမ့်မယ်လို့ဖြစ်ရမလို့လည်းမမျော်လဲထားဘူး။ဘာသာစကားကလည်းကိုယ်ကလည်းမသိဘူးပေါ့နော်။ကျွမ်းလဲမကျွမ်းကျင်ဘူး။တို့နဲ့ဘလို့ဆက်သွယ်ရမလဲဆိုတာလည်းနားမလည်ဘူး။ဒီလိုချင်းဒီမှာဘလို့မျိုးရှင်သန်ရမလဲဘလို့မျိုးကိုယ့်ရဲ့အနာဂတ်ကိုဘလို့လုံးရမလဲဆိုတာလည်းမေးခွန်းများစွာနဲ့ပေါ့ကျွန်တော်တို့နားမလည်ဘူး။ကဲကဲအများကြီးကြုံပါတယ်လာတဲ့လမ်းမှာလည်းပဲကဲကဲအများကြီးကြုံတဲ့စကားမတတ်တော့လေအေးကိုစားစရာဝေ့ချင်တဲ့ရေတန့်မှုဝေ့ချင်တာတော့ကျွန်တော်တို့ဘလို့ဝယ်ရမလဲအမှုရနဲ့ပေါ့နော်အေးအဲ့လိုပဲဟုတ်ကဲ့ဟုတ်ကဲ့ပါအကိုတို့အနေနဲ့ဒီ CDM တွေအတွက်ပေးတဲ့အကူအညီတွေပေါ့နော်အဲ့ဒါတွေရဘူးပါလားရှင်အခုလက်ရှိမှာရောဘာအလုပ်ကိုင်းနေလုပ်ဖြစ်နေပါလဲရှင်အထောက်ပံ့အနေနဲ့တော့ကျွန်တော်တို့ပဲမစုံစမ်းမိလို့လာတော့မသိဘူးထောက်ပံ့တော့ကျွန်တော်တို့မရခဲ့ဘူးဗျ CDM ဝန်ထမ်းဆိုတော့ကျန်တဲ့တချို့နေရာတွေမှာတော့ကြားတော့ကြားတာပေါ့နော်အဲအထောက်ကမ်းတွေရတယ်လို့ကြားတယ်ကျွန်တော်တို့ကမစုံစမ်းမိလို့လာတော့မသိဘူးကျွန်တော်တို့ဒီစီတန်ဝင်ပြီးခဲ့နေတော့လေကျွန်တော်တို့က line လဲဖုန်းရန်လဲမရတော့ဘူးဖုန်းလဲဆက်သွယ်လဲမလုပ်တော့ဘူးဆိုတော့အဲ့ဒါတိုင်းလဲတော့မကြုံရတော့ဘူးပေါ့နော်ကျွန်တော်တို့နေတဲ့နေရာကဖုန်းရန်လဲမမိဘူးပြီးရင် internet line လဲမရဘူးခုဒီမှာကျတော့ကျွန်တော်ဒီမှာရောက်လာပြီဆိုတော့ဟိုကလေးတွေရဲ့အနာဂတ်ကိုစဉ်းစားကြည့်တဲ့အခါမှာတင်ကြရအရေးပါတယ်အတိတ်ကကြတယ်ဒါကြောင့်မလို့အာကျွန်တော်အနေနဲ့လည်းပဲကျွန်တော်ကဒီပညာရေးဝန်ထမ်းမဟုတ်တော့ညာလည်းပဲပေါ့နော်ကလေးတွေရဲ့ကျွန်တော်ကိုယ်တိုင်လည်းပဲစာသင်ကြတာဝါသနာလည်းပါတယ်တ
็นเลยเต็นเบี้ยเช่นเลยกูยังกูคนนั้นกูมาเลยตาตุ้มีสีบาร์เลยฉันมาเลยตาตุ้มีสีเลยกูยังตาตุ้มีอันนั้นก็กูจีเรฆามาคลีดีอันนั้นก็กูจีเรฆามารูปแบบพี่กูว่ายาวเดียร์กูสีเรียลินเนี่ยกูจะได้ยาลินเนี่ยตุ้มีอันนั้นก็กูมีมียาอ๋อตุ้มีอันนั้นก็กำมาเปลี่ยวยาอ๋อฉันรู้จูซ่าเมย์สูบีโรมาฉันรู้ดีลูกูเต็นจ้าพูดสุราเลยเว้ยเรื่องกูมาหอบบ่าวอ่ะแค่แค่มียาสวาสีบาร์เลยแต่แม้แค่แค่มียาสวาจารย์เนี่ยดีลูกฉันรู้อารมณ์เสียชะมารีนะวันเวมีโรมามีบารีเนี่ยสีโยมีโรมาจังรู้แค่แค่มีอะไรสิเดสาสาอุมาเลยวะเนาะปงเฮสาอุมาสาบอเลยอารมณ์มีบารีเนี่ยจังตาเนี่ยปูปองมีโรมาก็ลงดีลูกมีตินจ้าเช่นพี่เดที่มาตินเนี่ยเสียชะมารีอารมณ์อะไรเว้ยเอริสเซตันเนี่ยเว้ยตินจ้ารับพี่เดดูฮักเก็บว่ายังงั้นส่วนวันนั้นเดียวนี่เดี๋ยวปงมันวันเวรีเลยสิเดได้ไหมสุรอลีกูส่วนดีลูกลุงยังเนี่ยมีมาบ่ยาวปีโรมาสาวนี่สาบ่แค่แค่เรื่องยาอีกสิ่งนี้แหละค่ะจ้ารอCDM เลิกให้เราอยู่นานระยะมีนะพี่นายไม่สวยเห็นรู้ไหมเลิกกูเปลี่ยนตัวไปอยู่เซมกูมีบุญละใช่หนูอุดอะไรบ่ท่าเลยกูอยากให้ยุ่งจักกูเลยตีบีอาจีเช่นเลิกกูเปลี่ยนตัวไปสุราเราจันโอรัวดีมาลากเรียนเลยลีลากเรียนเลยวิโดจันโอรัวดีมาลูกยอมเลยมีตาสูงเนี่ยดูลายาดีเลยจันเนี่ยดูดูสูงเช่นกูยังมีตาสูงว่าส่งเนี่ยดูดูส่งส่งเนี่ยดูดีเนี่ยตู้เนี่ยนั่งเช่นจีไลเมสูงเช่นจันโอรัวป้ามาไม่พอป้าเราเบาแต่จำไม่รู้เออลูกกูเปลี่ยนตัวผู้สุราเราเราเปลี่ยนมีเราพี่เสียมลูกวะเนาะจะเนี่ยดูดีเรามาแต่เราเปลี่ยนแบงค์ทาราเปลี่ยนแบงค์ขันทาราวะเนาะโอเคป่ะเชื่อคุณน้องส่งไปจีน่าก็ซีเรียมเราพี่เอาป่ะเนาะพี่ดูว่าการยัดตีลากันเลยพี่ดูวันนั้นจู่นี่เนี่ยส่วนพี่ดูเรื่องบาร์เรย์เปลี่ยนมาเลยคุณเนี่ยบัวดูซีเรียมนี่ป่ะตัวรู้อยู่บาร์เรย์เนี่ยเปลี่ยนมาได้เลยสิพี่ดูเรื่องนี้เนี่ยเราจันทร์รู้ว่าดีฮะก็มันแค่เนี่ยแลนจอมพี่เดย์มันแค่เนี่ยลูกยาพี่เดย์จะจำมาลูน้องสาวมาเป็นแต่งอะไรสิ่งนี้วิดาเราจันทร์รู้ว่าดีแลนด์เว้ยมาอาเมชอบผู้เป็นลูละสับปีรอตัวอาผู้เป็นลูเลยจันทร์เราคงอาบิชมาเลยโอเคจันทร์รู้สิ่งที่อันตรายก็ยี่จีเดย์ยี่ป่าเดย์โอ้เดียวเช่นสิ่งที่สิ่งที่อันวันเนี่ยฮะจันทร์รู้เดียร์จีจันทร์เนี่ยดูดีด้วยเปล่าน้องเนี่ยที่คงอาบิสิเดย์อ่ะที่นี่บลูเบย์สิ่งนี้บ้าจีจันจะแค่รอน้องแค่แค่รอพี่ตั้งนานรอสิ่งที่อันเลวเดียสุขีอันนี้โลสิ่งที่อันเลวเดียตู่เดียไทม์มาพี่ตั้งนานรอจูมาว่าแค่แค่รอจูมาว่าทำไมลูเอริแค่แค่พี่ตั้งนานจูนารีอาจันเนี่ยตู่เดียรู้จีไรบ้ากูเรียกสิมามาป่าวเงินปีไหนมามาตัวไหนมูเจ้าจันจะรอลุงวิเล่มาปีไหนมาทักบันปีไหนตัวยาเลยเว้ยกูตั้งไหนเนี่ยฮะกูสิ่งที่อันวันท่าเรือฮะกูเลวท่าเรือฮะกูแข่งแข่งมามาเนี่ยน้ำมาสูบเนี่ยเล่มาชอบเนี่ยเสร็จแล้วบีโรมาเราส่งจ้าว่าเราจะรอคงอาปีจันเนี่ยโอเคจ้าหนี้เนี่ยรอกูรู้พี่ปีเดียร์จันจะเดียยันจีสุดเนี่ยพี่คนยาเลยบ่เนาะกูยินเนี่ยมาชีเร่สันดากูพี่จันเนี่ยจังยาเลยกูรู้มิวเชิงบีบีโรมาพี่คนยาเลยด้วยยันวันดาเลยจีสุดเนี่ยโอเคโอเคป่ะกูยังกูรู้มิวเชิงบีบีโรพี่จ้าบีเลยด้วยสมารู้เรื่องอันนี้จะยันนี่บีโรทุกเรื่องจีสุดเนี่ยสิบาร์เลยสิโอเคจีสุดเนี่ยมาเลยมีบีเลยด้วยอยู่เมยวิลายาเวลันฉันเมสุราตีเยเทคเคยาบีชอบูเรเลลวนวีพวาชาลูซาเคยาบียาราวีบลูจีเนပြည်သက်တွေအတွက်ကူဆက်လက်ပြီးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တော်လည်ရေးတိကိတာအစီအစဉ်ဖြစ်ပါတယ်။ထိန်းနေရတာပြီးတာချိုစုတည်ဆွထားတဲ့ဝိစုံလို့အမည်ရတဲ့တော်လည်ရေးတိကိတာကိုနားဆင်ကြားရရမှာဖြစ်ပါလိမ့်ရှင်။送你吧。
送你吧那个歌要切大美不怕为วิวอันยุ่งจีมาสั่งเลยแต่หนูเป็นนิบาร์เลยอากุสเลบีกายน่าบาดาสกันในตระเวนทุลุงอันนี้เนี่ยก็เช่นบาดาพี่แต่เบลดินตระเวนยาปูแบรนด์เชอริมาแพ้จ้าเต็มยาไปวาร์เนชั่นสำหรับคุณปอมิชานิจวิพยาคำจางอามิกาโลยาตังกอนาวิวอันยุ่งจีอาปันมีละมันเปลี่ยนวาสันชิกานิเปงายปะดังชิโกนาทอชแลยามอวานาเรมงดนาพาจิจ่อมงพอมสลังจันอองซันสุจิเปมรากะทับจัดจอยลัมเตเซนาเปียนเตมงดนกอนาละจาละนาจั่วเผ่อซองไอชิกาเซปเทมเบอร์สตาคุนจกูยาชินีเปียนจิตไมกันครีมาตะบะซอชกาอคางงายวาดอชบราไลกาเปเปียนเตสุมซันสลังโรญะมงทับกุนกอนายานาซอสุนดางายเรမုံတနာဖာကြီးကျော်မုံဖုံစလန်တန်အောင်ဆန်းစုကြည်ဖဲကွန်ရှန့်မြန်ပြန်နီမရကထပ်ချက်ကျော်လန်ဖဲပြင်တင်မုံတန်ခုနာအချအဝကျဖွဲအဆောင်တက်ကအိုင်ညီကြအမင်ကိုမုံရွှာနီရလတရှဆမ်တွန်တိုင်းနီဖဲပြန်ကွန်ရှန့်ကောင်စီနီခုနာဂျုံတလကဲလမုံပြင်ရှုံငါအိုင်တိုင်ချန်ကတရရပလန်ဖဲပြန်တရရုံနီခုနာလွှဲကြုံကြောင်လောက်တိုင်းလမ်းနီကိုရှင်ကင်အခေါ်ခေါင်းဖဲလကြလနာတွတ်လိုက်အလမုံပြင်ရှုံငါအိုင်တိုင်ကိုမြန်မုံတနာတရာဥပဒေကျင့်စုပလံဖဲဂ
เราเทียมยาเทียนซาชงวนในลำนิโมแรงง่ายงานาสนจางอ้ายเนี่ยมุมชาญยานซาเจลังอ้ายทงตรานิโกไม่เกินมุมเดินสระสกุนาพิชงอ้ายสมไซละจัดเจไม่ไทยตามจุครบปองบานามาดึงไหวและละจัดนิเทโมใช้ง่ายงานาโมมาตุสนจางอ้ายเร่มุชัวรัมลันครุลันเพลวันทงประดังจิบลาลูคราสกุบนาเรงานาการคุมสมกรรมดูอาลชิลาการสตีจอสุนัยชิกาคลีบูกามลอมมงดันตินาอาศักอำน้องในวาไซชเรชกานีเพ็ดยดุมเล็ดมงชวายองลอลูลามามาดูรมลันครามตะกราวนาอังกวนตะเล็ดจินักอังไอชรากอนารมลันกาไดเทมเรนมาดูนีเอ็นยูจีนิโมรมลันครนามเพ็ละวันทอมประดังจิบลาลูคราชกุมอนางูการสตีจอไองานาSeptember sta kunchku ya shini kle muklung a mongshwa rot kumla ngai intwe krusa ya prin lamang na chigra ungkun jo mongga tha gan kumsamgam duwa le shila kon sonlai wa se re de temren en nyuji aso ya mongtin khulam kreman tap ko na mo kinakon kumsum ning cha phyan kumshan ni glomat na ralaja pwe rain glo shi ya ramalan khulam pe padang tipla luna ma tuกลอมนาเรงานาสุนได้ล่ะเจลูไอมุงพอรับดอคอมดีเดกัจเซน Political Interim Coordination Team KPICD นี้ปองบานายชิกามุงพอรับดอคอมไลคอมดีเด KPICD นี้ September 10th คอนเสิร์ตยาชนิดาวิดีโอคอนเฟอเรนซ์เดปองบานพองกลอลาลูเซเรใจพองจ้ามุงพอรับดอคอมไลคอมดีนิงบอกอนพองบอกาสงวนได้ปะอามุมุดูดอพิพิวติงกอนาตาตุดกลองอาไอปงลีมิสินีรมลังครลัมจาจอมปองกลอรานาปงลีมิสินีเพตังบุตุเนเรจายพา KPD CT มกานาลิดงายนีกาซันซันไนลามปองบันชครุเปลามนีมุตุดกลอเลวาไซไดสปองเตมงพอรับจอคอมไลคอมตินิงบอเทอามุมุดูนีพงมล้อมนี KPI CT กอนาลิดงายนีช่างล้อมปองบันลูวาเซลามเจลูไอปุ่งลีมชาขอข้าวต้อนไหลครุมไอมงกตาไมกันนาปุ่งลีกลอมชานีเทสังพอลานีเอ็นยูจีสุยาปุ่งลีมชาใครมาจับบ้าชีตามมาโดนรุ่งเตะมาตุ่มมาไข่ชีกาจอมไม่ใส่ลำเอ็นยูจีสุยาปุ่งลีมชาใครมาจับก่อนปุ่งลีมชาขอข้าวต้อนไหลครุมไอมงกตาไมกันนาปุ่งลีกลอมชานียาสมจีเอลำนี้เพ่มาสิงลาได้เทพรัญญาลูนามาดูปุ่งลีมชานียาสมจีไอลองลำชีกานีเพเอปริชตาชิสเนยาชนิกอนาคับลาพรัญญางาเซเรแต่เมจอชีกาจอมยูไอสังโพลานีเจมุงกตาไมกานาปูนีกลอมชานีคูนาชีช็อกครั้งจามาดูว่าลองลำนีเพกาจคุมเลชีช็อกไม่ใส่ลำเทชีช็อกไอลำเจเซนาชิมลำฮานามาดูโมรายพุงดังพาจีชิมลำเพโมและจังตาเซเรลำเจลูไอครีมังจำนีคูนาพระมลันอาจารย์ละจอชะพรัญญาลุนาลำนิเพโกอาจารย์เจ็บพรัญญามวานาไรน์ทอมอรีลานามตุรางาไอบุงนิมชะโคคังต้อไหลครมัยลำนิเพโกละเบ้ามสิงลาดาเลตมงชวาอสุยาลิลายเจนละจอชะมตุพรัญจังลูครากลอมวานาเรลามเจนูกาไอชีกาขับลามตัดไอวนปองอมิวชาในยองเพไกรจีจูกบาไซโลဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ17.89 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.64 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီ။မြမနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖေသားတွေကဆုတောင်းနေတာကိုလည်းပါရရှင်။မြေသားမျိုးတွေအစိုးရရဲ့စက်တော်ရေးတင်အချက်အလက်တွေလက်ပညာဝေကြီးဌာနကထုတ်ပြန်လို့ရေဒီယို NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာပြည်သားစုတွေနဲ့နိုင်ငံတကာကစေတနာရှင်တွေအားကိုးနေတဲ့ရေဒီယို NUG ဖြစ်ပါတယ်။အရေးပေါ်ကအောင်ရမည်